ရွှေရင်းကားပြားတွေကိုတကြက်သားလျင်29သိန်းခွဲစင်းလုံးနဲ့နေပြီးတော့မှစတင်ရောင်းချနေပြီလို့သိရပါတယ်ရွှေရင်းကားပြားကိုတကြက်သားလျင်29သိန်းခွဲစင်းနဲ့နေပြီးတော့မှရှိတဲ့ကြောင်းမြေဒနာပြတိုက်ခံမှဆောင်မှာယနေ့စတင်မာလ9ရက်နေ့ကစပြီးရောင်းချပေးနေပြီလို့သိရပါတယ်ညနေ4နာရီခွဲထိရောင်းပေးမှာပါရန်ကုန်မှာတော့မနက်ဖြန်လောက်မှရောင်းပေးမယ်လို့ယူဆရပါတယ်ဒီနေ့ကနေပြီးတော့မှရောင်းပေးတာပါလို့တယန်ဇာတာနဲ့တဘာဝပတ်ဝန်းကျင်ထင်းသွင်းရေးဝန်ကြီးဌာနတာဝန်ရှိသူကပြောပါတယ်။တကြက်သားငါးမှုသားနဲ့တမသားအလေးချိန်ရှိတဲ့ရွှေတင်းငါးပြားတွေကိုရန်ကုန်နေပြီးတော့မန္တလေးမြို့ကြီးတွေမှာရှိတဲ့မြမအကြောင်းမြေဒနာအရောင်းပြခန်းတွေမှာလွတ်လွတ်လပ်လပ်ရောင်းချပေးမယ်လို့စစ်ကောင်စီကစနေမာတရနေ့ညပိုင်းကကြေညာလိုက်တာပါ။အဲ့ဒီရွှေတင်းငါးပြားပုံစံဟာ2018ကထုတ်ဝေခဲ့တဲ့အမျိုးသားခေါင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းပုံမှာဒင်းငါးပြားတွေဖြစ်တယ်လို့လည်းသိရပါတယ်။ဒါအပြင်ရွှေတင်းကားတစ်ကြက်သားကို29သိန်း5000ကျပ်ဖြစ်ပြီးရွှေတင်းကားထဲနဲ့ဗထောင်သားဘူးက4000ကျပ်ကြလို့စုစုပေါင်း29သိန်း9000ကျပ်နဲ့လက်ရှိမှာနေပြည်တော်ကျောင်းမေရနာပြတိုက်တနေရာထဲမှာရောင်းနေတယ်လို့လည်းသိရပါတယ်အခုလက်ရှိရွှေစည်းဟာတစ်ကြက်သားကိုသိန်း30ဝန်းကျင်နဲ့29သိန်းချာဝန်းကျင်ရှိနေတာဖြစ်ပါတယ်ပြီးခဲ့တဲ့ဩဂုတ်လနောက်ဆုံးပတ်မှာရွှေစည်းဟာအမြင့်ဆုံးအထိစံချိန်တွေတက်ခဲ့ပြီးတကြက်သားကို36သိန်းကျော်အထိတောက်ဈေးရှိခဲ့ပါတယ်